အားလုံးမင်္ဂလာပါစတ်ထုတ်တာတဲ့တင်ချာအခန်း16 area အခန်းကနေကြိုဆိုပါရစေ။စာမျက်နှာကတော့139ဝါနဲ့155ဝါရှင်းတော့မှဖြစ်ပါတယ်။အဲ့တော့ဆက်မနေတူတူကြည့်ရအောင်နော်။ဟုတ်ပါပြီ။အခန်း16 area တဲ့။ဆိုဆိုဒီသူ့ချန်နယ်တွင်ဘန်ကင်းတစ်ခုပြုလုပ်လို့ဒီသူ့ရဲ့ channel မှာဘန်ကင်းတစ်ခုလုပ်မယ်။ပထမဦးစားတောင်မန်စတူကန်ပေါ်နေရာတစ်ခုကိုကျိုးဖြင့်ကာရင်ရမည်။ကျိုးအရှိမီများလိုအပ်မီနီဟုတ်ပြီနော်ဒေါမန်စတူကန်ပုံလိုချင်တဲ့အတွက်5မီတာ3မီတာဒါလေးကဒေါမန်စတူကန်ပုံဟုတ်ပါပြီညီမချင်းရေးပါတဲ့ညီမချင်းကဘယ်လိုရေးမလဲကြည့်ရအောင်ဟုတ်ပြီနော်နောက်တစ်ခုကအဆိုပါဒေါမန်စတူကန်ဤအပတ်လည်အနာသည်ကွက်လက်မီတာရှိသည်အဲ့ဒါလဲချင်မယ်နော်ပြီးဟုတ်ပါပြီ5အပေါင်း3အပေါင်း5အပေါင်းတော့ဟုတ်ပါအဲ့တော့ကြည့်ရအောင် Thomas Tuchel ဆိုတော့ဒီမှာ5ရှိရင်ဒီဟာဒီနားလေးရလဲဘာဖြစ်မလဲ5ဖြစ်မယ်ဒီနားလေးရလဲ5ဒီနား3ဆိုရင်ဒီနားလေးရလဲဘာဖြစ်မလဲဒီနားလေးရလဲ3အဲ့တော့5အပေါင်း3အပေါင်း5အပေါင်း3ဟုတ်ပြီเนาะ5နဲ့3နဲ့ပေါင်းတော့8 8နဲ့5နဲ့ပေါင်းတော့13 13နဲ့3နဲ့ပေါင်းတော့16အဖြေက16မီတာဖြစ်ပါတယ်အဆိုပါဒေါမန်စတူကန်ရဲ့ပလက်အနာဘာနာမီတာရှိလဲ16မီတာရှိတယ်ဟုတ်ပါပြီဆက်ကြည့်ရအောင်ပုံတပုံဤပလက်အနာအလျာကိုအဆိုပါပုံဤပလက်အနာကိုခေါ်သည်ပလက်အနာရဲ့အလျာကိုဒီဟာအားလုံးရဲ့အလျာကိုပလက်အနာလို့ခေါ်တယ်ဟုတ်ပြီအောက်ပါဒေါမန်စတူကန်ကာချီနစ်စတူရန်ခါခွေတို့ဤပလက်အနာများကိုရှာပါတဲ့ကာချီနစ်ခါခွေကိုရှာမယ်နော်ဟုတ်ပါပြီကာချီလေးကိုအရင်ရှာရအောင်6မီတာ7မီတာအဲ့တော့ဒီဟာနဲ့အနတူ啊ဒီဟာလေးရှိမယ်ဒါလေးနဲ့အနတူတာကဒါလေးရှိမယ်အဲ့တော့6မီတာဆိုတော့6ပေါင်း4 7မီတာနောက်ခုရှိမယ်6ပေါင်းနဲ့အပေါင်း4ပေါင်းနဲ့အားလုံးပေါင်းလိုက်ရင်7နဲ့အပြေက12မီတာစတူရန်လေးကိုကြည့်ရအောင်3မီတာ3မီတာဒါလေး3မီတာဆိုတော့ဒါလေး3မီတာဒါလေး3မီတာအကောင်လုံး3မီတာဆိုတော့3 4ခုပေါင်းတော့ဘယ်လောက်ဖြစ်မလဲ12ဟုတ်ပြီနော်12မီတာဟုတ်ပါပြီဆက်ကြည့်ရအောင်အောက်ပါပုံများရဲ့ပတ်လည်အနားတို့ကိုရှာပါတဲ့3စင်တီမီတာ5စင်တီမီတာ4စင်တီမီတာဆိုတော့ပတ်လည်အနားအဲ့3ခုပေါင်းမယ်ဆိုလို့ရှင်ဘယ်လောက်ဖြစ်မလဲ3အပေါင်း5ပေါင်း4ဆိုလို့ရှင်ဘယ်လောက်လဲ12ဟုတ်ပါပြီအဖြေက12စင်တီမီတာနောက်တစ်ခုသုံးနာညီ3ကန်သူဒီမှာပေးထားတယ်သုံးနာညီ3ကန်ဆိုတော့ဒီသုံးနာလောက်ကညီနေတော့တစ်ဖက်က3စင်တီမီတာဆိုရင်ကျန်တဲ့ဖက်ကလည်း3စင်တီမီတာဖြစ်ပါတယ်3ပေါင်း3ပေါင်းတော့အားလုံးပေါင်း6ဖြစ်ပါတယ်6စင်တီမီတာဟုတ်ပါပြီ2စင်တီမီတာ4စင်တီမီတာ6စင်တီမီတာ7စင်တီမီတာအဲ့တော့ဒါလေးဟာ4ရယ်6ရယ်7ရယ်2ရယ်ဒီမှာ6ဆိုလို့ရှင်ဒီအနားလေးကဘာဖြစ်မှန်းတင်တယ်ဒီအထိဒီတစ်ခုလုံးကခဏလေးနော်ဆရာမပြမယ်ဒီကနေဒီတစ်ခုလုံးက6ဆိုလို့ရှိရင်ဒီဟာလေးက4ဆိုရင်ဒါလေးကဘယ်လောက်ဖြစ်မယ်ထင်တယ်6တည်းက4ကိုနှုတ်2ဖြစ်မှာပေါ့အဲ့တော့ဒီဟာမှာ2ဒါမှာ2ဒါမှာ4ဒါမှာ6ဒါမှာ7ဆိုတော့အားလုံးပေါင်းလိုက်ရင်ဘယ်လောက်ဖြစ်မလဲ15အဖြေက15စင်တီမီတာဟုတ်ပါပြီဆက်ကြည့်မယ်နော်ပလဲအနာ7စင်တီမီတာရှိသည့်ပုံအမျိုးမျိုးကိုအောက်ပါ7စင်တီမီတာစတူရန်ကွက်များပါသောဆောင်ရွက်တွင်ရေးဆွဲပါတဲ့7စင်တီမီတာတကွက်ကို7စင်တီမီတာဆိုတော့7စင်တီမီတာဆိုတော့ဘယ်နှကွက်လဲ7ကွက်ဟုတ်ပြီနော်7ကွက်ဆိုတော့ဒီကနေစပြီးရေးကြည့်ရအောင်1 2 3 4 5 6 7 8 9 10 11 12ဒီထိဆွဲရမယ်ဒီဟာလေးရေးကြည့်မယ်1 2 3 4 5 6ခွန်ရှိကိုကိုဝဲရှိအဲ့တော့ဘယ်လိုဆွဲမလဲဒီမှာ12ခုရှိတယ်ဒီမှာ9ခုရှိတော့အမျိုးမျိုးဆွဲလို့ရတယ်ဒီမှာဒီလိုမျိုးတွေအများကြီးဆွဲလို့ရတယ်เนาะဟုတ်ပါပြီဆက်ကြည့်ရအောင် areaစစွနှင့်ထွန်းထွန်းတို့သည်အုတ်ခဲအလုံး20ဖြင့်ပန်းကင်းတစ်ခုစီကိုပြုလုပ်သည်မိသူ၏ပန်းကင်းသည်ပိုကြီးသည်တဲ့ဟုတ်ပါပြီကာကြီးနဲ့ခါဝင်းမှာဘယ်ဟာပိုကြီးလဲဆိုတော့ပန်းကင်းတစ်ခုလုံးကပက်လေအနာတူကြတယ်ပန်းကင်းတစ်ခုလုံးရဲ့အရွယ်အစားကတူရက်လား
အဲ့လေအနာတူရဲအရွယ်အစားရောတူရဲလားတဲ့တစ်ခုကတော့မန်စတူဂန်ပေါ့နောက်တစ်ခုကစတူယန်ပေါ့ဟုတ်ပါပြီအောက်တွင်ဖော်ပြထားသောတောင်မန်စတူဂန်ကဂျီနိန်စတူယန်ခါခွေတို့အရွယ်အစားများဘလို့နိုင်ရှင်မလဲစဉ်းစားကြည့်ပါဦးတောင်မန်စတူဂန်နဲ့စတူယန်ရဲ့အရွယ်အစားကိုဘလို့နိုင်ရှင်မလဲဟုတ်ပါပြီအောက်ပံပုံစံအတိုင်းတစ်ခုပေါ်တစ်ခုထပ်ပြီးအရွယ်အစားတစ်ခုကိုတိုက်ရိုက်နိုင်ရှင်ကြည့်တယ်တောင်မန်စတူဂန်နဲ့စတူယန်ကိုအပေါ်အောက်ထပ်လိုက်ပါအပေါ်အောက်ထပ်မယ်အပြင်ထွက်နေသောအပိုင်းဂါကြီးနဲ့ကားငယ်ကားငယ်နဲ့ဂါကြီးအပြင်ထွက်နေတဲ့နှစ်ပန်းခွဲထုတ်ပြီးတော့အရွယ်အစားတွေနိုင်ရှင်မယ်အပြင်ထွက်နေတဲ့အပိုင်းကားငယ်နဲ့ဂါကြီးကိုအပေါ်အောက်ထပ်လိုက်မယ်ဟုတ်ပါပြီအဲ့တော့ပုံတွေကိုအရွယ်အစားတူစတူယန်ကွက်တွေလုပ်ပြီးအရွယ်အစားနိုင်ရှင်ကြည့်တယ်တဲ့ဟုတ်ပါအပေါ်တောင်မန်စတူဂန်ဂါကြီးမှာစတူယန်ကွက်ဘယ်နှကွက်ရှိမထင်လဲ24ကွက်ဟုတ်တော့ဗော4နဲ့1နဲ့3 4 5 6 6တိုင်ရှိတယ်4ကွက်ရှိတော့6 4 4 24စတူယန်ခါခွေးမှာစတူယန်ကွက်ဘယ်နှကွက်ရှိလဲ5ကွက်နဲ့5တိုင်ဆိုတော့25ခုရှိပါတယ်ဟုတ်ပါပြီစွစွနဲ့ထွန်းထွန်းတို့အင်းကြီးများကိုရှင်းပြပါတဲ့ဟုတ်ပြီနော်အောက်တွင်စူရန်ကကြီးနေတောင်မန်စူရီအကန်ခါခွေတို့ကိုဖျက်ထားသည်မိတိပုံကပူကြီးတနီမိညာပူကြီးတနီဒါဒီဟာနဲ့ဒါစူရန်ဒါတောင်မန်စူကေဘယ်ဟာပူကြီးလဲဘလောက်ပူကြီးလဲဆိုတာကိုကြည့်ရအောင်အောက်တွင်ပြထားသည့်အတိုင်းတစ်စင်တီမီတာစူရန်ကွက်များပါသောစူဆောက်ရက်ပေါ်တွင်ပုံနံပုံကိုဖျက်ထားသည်ပုံတပုံစီသည်အနာတစ်စင်တီများရှိသောစူရန်ကွက်မိညာဝင်ဆက်မိနေမိမြဝင်ဆက်မလဲဆိုကြည့်ကြည့်အောင်1 2 3 3ခုဒီမှာ3တိုင်ဆိုတော့6ခုဒီမှာ2ခုဒီမှာဘယ်နှတိုင်လဲ5တိုင်ဆိုတော့10ခုဟုတ်ပြီ student ကတက်စနေတာရှိရ student က6ခုရှိတယ် Thomas Dugan က10ခုရှိတယ်ဟုတ်ပါပြီဆက်ကြည့်ရအောင်နော်ကွက်လက်ဖြည့်ပါတဲ့ student က GE area ဒီကွက်လက် student centimeter ရှိသည်တောင်မန်စတူဂန်ခါခွေ area ဒီ college student centimeter ရှိပြီထို့ကြောင့် college ဒီ college student meter ထပ်ပူကြည့်ပြီ core student centimeter core ကွက်ရှိတဲ့အတွက်တကွက်မှာဒီဘက်မှာ1ဒီဘက်မှာ1ဆိုတော့ပတ်ပတ်အကောင်လုံး1ဆိုတော့4ကွက်ရှိရင် core student centimeter ဒါ10ကွက်ဆိုရင်10 student centimeter အဲ့ဒါကြောင့်တောင်မန်စတူဂန်ဒီ student ထပ်တက်စင်တီမီတာပူကြီးတယ်ဟုတ်ပြီနော်တောင်မန်စတူဂန်က student ထက်တက်စင်တီမီတာပူကြီးတယ်ဟုတ်ပါပြီဒီဗီဒီယိုလေးကတော့ဒီမှာဒီလောက်ပါပဲအားလုံးနားလည်ဖို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်